ပရိသတ်များမင်္ဂလာပါရှင်။ Opera Drama Channel ရပရိသတ်များကိုပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ Channel ရနေပရိသတ်များအတွက်ဒီကနေ့တင်ဆက်ပေးမှာကတော့စာရေးဆရာဆွေမင်းတနုဖြူရဲ့မြရာစာတွက်ပြီးကျွန်ုပ်နေ့နော်ကူကြီးဆိုတဲ့ရုပ်ပြကတုံးရဲ့အပိုင်းတစ်ဖြစ်ပါရဲ့ရှင်။ဒီနေ့တနေ့ကျွန်ုပ်တွက်ပြီးနဲ့တပည့်ကျော်ဘိုက်ကလေးတို့ကအမဲပစ်ဖို့အတွက်ထွက်ခွာလာခဲ့ကြပါတယ်။အဲ့ဒီလိုထွက်ခွာလာခဲ့ကြတဲ့အချိန်မှာတော့ကြုံတိုင်းရွာရဲ့အလဲလမ်းမကြီးရဲ့ဘေးမှာလူအသင့်အတင်းနဲ့ရှောက်ပက်လျက်ရှိတာကိုတော့တွေ့ရပါတယ်။မြရာစာဥတုပင်ကျွန်ုပ်လှည့်ကြည့်လိုက်တော့လူစိမ့်၃ယောက်ကိုတွေ့တယ်။အဲ့ဒီလူတွေကကျွန်ုပ်တို့ရွာသားတွေမဟုတ်ဘူး။ကျွန်ုပ်ကလူတစ်ယောက်ကိုတစ်ခါမြင်နေဆိုရင်တော့တသက်တာကာလပတ်လုံးမှတ်မိတယ်။အဲ့ဒီလူမှတ်မိနိုင်တဲ့အစွမ်းအာရုံညံစွမ်းရှိတာဖြစ်တော့ဒီလူ၃ယောက်ကတော့ကျွန်ုပ်တစ်ခါမှမတွေ့ဘူးဆိုတာသိချပါတယ်ဒါကြောင့်ကျွန်ုပ်ကဲ့သို့ကြော်စောတက်ကမာကြီးမားလာတဲ့ဥပဒေရုပ်ကိုကျွန်ုပ်နဲ့စိမ့်လာတဲ့လူတွေကသိရှိနိုင်နေဆိုတော့စစ်စစ်ကတော့လည်းမဆန်းလာပါဘူးကြော်ဟင်းတော်မှ तू မသိဘဲနဲ့သူ့ကိုလူတွေသိကြတာပဲမဟုတ်ဘူးလားငါဆိုရင်တက္ကမာလုံးတော်မှသိနေမလားပဲမှားပါတယ်ဒါကြောင့်မို့ငါတပည့်မခန့်ချင်တာဒါပေမဲ့ကျွန်ုပ်ကတော့ကြီးမားမှုတွေကိုလူရဲ့တဘာဝအတိုင်းခံယူလို့တဲ့အနေနဲ့ချောင်းကိုတစ်ချက်ဟတ်လိုက်ပါလေ။မောင်ရင်တို့ဟာလူစိမ့်နေပဲ။ကျွန်ုပ်မသိဘူးဆိုတော့အမှန်ပဲ။ကျွန်ုပ်အများရစာတွတ်ပြီးမောင်ရင်တို့ဘယ်လိုလုပ်သိလဲ။အိုး။ဦးရဲ့ဥပရိယုတ်သားအလွန်တရားမှထူးခြားစမ်းကျင်နေတာကိုခင်ဗျာ။မေးရုံမရှိလို့နဲ့တူတယ်။လူတရားရှင်းပြီးရက်နေရဆိုရင်တော့မှကျွန်တော်တို့ကဥပ္ပိုလ်သိပါတယ်ဗျာ။ဒါပေါ့ဒီလိုရုပ်မျိုးဆိုတာဒီတစ်မျိုးပဲရှိတယ်။သူနဲ့တူတဲ့လူသားရှိရဆိုရင်စိတ်ညစ်မှာပေါ့ဟုတ်တော့လေဟုတ်တယ်အခုပဲကြည့်ရွာလေလမ်းမတစ်လျှောက်မှာတော့လမ်းလျှောက်နေကြတဲ့သူတွေနဲ့ကျွန်ုပ်ရဲ့ဥပဒေရုပ်ရှင်ကြည့်လိုက်မယ်ဆိုရင်တော့ရုပ်အစိုးဆုံးမှာတော့မြန်ရစာတွေ့ပြီပါပဲအမြန်ထက်တူကြွားရခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်တို့ကရေလေချောင်းများကြေးရွာကပါဆရာတွတ်နဲ့တွေ့ကြလို့လာခဲ့တာပါသူတို့ကိုအကဲခတ်လိုက်တော့နှစ်ယောက်ကအသက်30ဝန်းကျင်လောက်ရှိပြီတော်သားတွေထုံးစံအတိုင်းရိုးရိုးကြီးတွေပါပဲ။ဇနက်တယောက်ကတော့20ဝန်းကျင်လောက်ရှိမယ်။အဖို့နှစ်ယောက်နေရတော့စီးနဲ့ရှည်လို့ကြွားချပါလေ။နဖူးပေါ်မှာဝဲကြနေတဲ့ဆန်ွယ်ရိုင်းရိုင်းနေကြရရမျက်နှာကလေးကနှုတ်နယ်တန့်စင်နေတယ်။အဲ့ဒီလူငယ်လေးကိုတွေ့ရတဲ့အခါမှာတော့ကျွန်ုပ်တယံရောခါတော့ကမော့စ်ဘာကျေးရွာကလေးမှာတမန်ကြားကိုသွားရောက်ပြီးနှိမ်နှင်းစင်ကကြုံခဲ့ရတဲ့ကောင်းချောကလေးတယောက်ရဲသူရင်ကိုသွားမှတ်မိတယ်။ကိုင်းပြား။ကျွန်ုပ်အိမ်ကိုသွားကြမယ်။ကျွန်ုပ်ဒီနေ့အမဲပြင်းမထွက်တော့ပါဘူး။ညီ။ဧည့်သည်တွေလာတယ်ဟေ။ဒီမှာထမင်းစားကြမယ်။စားတော့ပြီးတော့ထမင်းလုံးစီရနဲ့သူတို့လာရင်ကိစ္စတွေကိုပြောပြတယ်။ကျွန်တော်တို့ရေခဲချောင်းပြားရွာရဲ့အနောက်ဘက်ရိုးမတော်ရဲမှာပြောင်းရစ်တကောင်တွေ့လို့ဗျာ။ဗျာ။ပြောင်းဟုတ်လား။ပြောင်းဆိုတာကကျွန်ုပ်အလွန်စိတ်ဝင်စားသွားတယ်။အဲ့ဒီခါတော့ကျွန်ုပ်ကပြောင်းတကောင်းမှမပြတ်ခတ်ခဲ့ဘူးသေးပါဘူးအလွန်တရားမှပါနှစ်လာတဲ့ပြောင်းကိုတော့ကျွန်ုပ်ဖမ်းဖို့ကြံပါသေးတယ်မပါရင်တော့ခံသွားရမယ်ပြောင်းရဲ့ပြောင်းဆိုတာကမျက်စိလင်းနေအနံ့ခံကောင်းတယ်နားလေးအင်မတန်ပါတယ်မျက်စိကိုဖွင့်နားကိုဆွင့်နှာခေါင်းကိုပိတ်အသက်ရှင်အောင်ကြံဖန်စူးစမ်းနေရတယ်ဒါပြန်တော့ပြောင်းဆောင်ငှက်ဆိုတဲ့ငှက်တစ်မျိုးကလည်းပြောင်းရဲ့နာမအမြဲတစင်ရှင်တွဲနေတော့လူရိုက်တွေတွေ့ရဆိုရင်အော်ဟစ်ပြီးတော့တတိပေးတတ်တာကြောင့်ပြောင်းတွေကိုပြစ်ခတ်ဖို့ဆိုတာကလွယ်တဲ့ကိစ္စမဟုတ်ပါဘူးပြောင်းဆိုတာကရှားပါတတဝါမဟုတ်ဘူးဆိုပေမဲ့တွေ့ဖို့ကတော့အလွန်အင်မတန်မှကြုံတောင့်ကြုံခဲကိစ္စများများအတွေ့ခံရရင်ရိုးသွားမှာပေါ့ပြောင်းဆိုပေမဲ့စင်ကြရတယ်ဗျပြောင်းပြစ်ဖို့လေဆိုရင်မုတ်ဆိုးအင်္ကာရက်နဲ့ညင်ညွတ်ပါတယ်စောင့်မျှော်နေရတဲ့ကျွန်ုပ်အတွက်ရေငှတ်တုံးရေရွင်းနဲ့ကြတယ်လို့ပဲပြန်တက်ဖို့မစင်းစားခင်ရေဝါတောက်ထားမှာကျွန်တော်တို့ကိုယ်တိုင်ရွာထဲမှာထင်းကုတ်သွားရင်တွေ့ခဲ့တာဗျာတနေ့တော့ကမမွေးမိုးသွားချိုးရင်နဲ့ပြောင်းခတ်လိုက်လို့ဝေရင်ခီးမှလေရမစည်းရပဲနဲ့ရွာပြန်ရောက်လာခဲ့တော်တောင်ရှုခင်းနေရပကြီးဆန်အင်မတန်လှအဲ့ဒါတော်ရဲလည်းမဝင်ရဲကြတော့ဗျာအလောက်ကိုဖြစ်နေကြတယ်ကျွန်ုပ်သဘောပေါက်ပြီကျွန်ုပ်လိုက်ပြီးတော့နှိမ်နှင်းပေးရမယ်ဆိုပါတော့အိုးဝမ်းသာလိုက်တာဆက်တွေ့ရင်မှန်ပါတယ်ဗျာဒါပေမဲ့တခုတော့ရှိသေးတယ်ဗျပြောင်းပြစ်မယ်ဆိုရင်တော့
ပြောင်းကြောင်းတိထားဖို့လိုတယ်။ကောင်းမကြီးပါမ။ကျွန်တော်ထက်ဝါရှင်နဲ့မဟုတ်ဆိုချင်းဘာနေစွာရှိတယ်။သူစီမှာပြောင်းရတဲ့လေးဆိုင်တွေလေးလာပြီးတော့မှတော်ရွေးဝင်ကြတာပေါ့။ကောင်းမရဲ့ဆရာတို့ရဲ့။တနေ့ကျွန်တော်တို့ကတော့ကောင်းပေါင်းရွာကနေတဆင့်ရေလေချောင်းဖြားကြီးပါကိုဆက်သွားကြရတဲ့အတွက်မသိမြင်ကိုလည်းတပါးရဲနှုတ်ဆက်ခဲ့တယ်။တတိထားဝေးသွားတော့ကကိုတို့။အော်။ငါကြတတိမပေးပါလား။ လူပြိုကြည့်ပွားတရားနိုင်မျက်နှာလေးရတခါတလေကြတော့ဆွေးရိပ်တွေတန်းသွားတတ်တယ်ဟေးတရားနိုင်ဘလို့ဖြစ်တာတော့မဟေတီကိုလွမ်းနေရလားကွာသူကမိမရတာတပတ်ပဲရှိသေးတယ်ဆက်တွေ့ရင်အိုးကျွန်တော်ကိုကျန်းစာတယ်မောင်းတရားနိုင်ဒါပေမဲ့မကြခင်တော့ပြန်ရောက်လာမှာပါမဟုတ်ဆိုကြည့်ဦးနေအိမ်ကိုရောက်တော့မိုးတော်ချုပ်ပြီးပြို့အင်းရှင်တော့အလိုညာရစာတွတ်ပြီးကြီးပါလားလာပြို့ဦးနေရဲ့အိမ်မှာ ညာစာစားကြတယ်စက်သားချောက်ဖုတ်ကင်ကလေးနဲ့ဆွဆူပြပြီးဘာနေစီလားအရာတော့ဘာနေစီကပြောင်ပြစ်အတွေ့အကြုံပြောင်နေရဲ့ဒလင်းဆက်ကိုတည်ချင်လို့ပြောအလိုဥတ္တပိပြောင်တကားမှမပြတ်ဘူးသေးဘူးလားအဲ့ဒီတော့ကကျွန်ုပ်ကငယ်ရွယ်သေးတဲ့အတွက်တကယ်ကိုပြောင်တကားမှစက်ခတ်မရှာခဲ့ဘူးသေးပါဘူးဟုတ်တယ်ပြပါနေကျွန်ုပ်ကလေစင်ကြာတော့ဝတ်သင်းငွေချက်ဖို့မိသားဒါရီအားလုံးကို တက်ခဲရရှိခဲ့ဘူးတယ်ဆိုပေမဲ့ပြန်ကိုကြတော့မဆုံးတွေ့သေးဘူးဗျ။ရမတမ်းမှာဖြစ်ချင်လာတယ်။ဒါလို့ဆိုရင်တော့ပြောပြပါမယ်လေ။အပနီယာပြောင်းရဲ့အကြောင်းကိုအတော်တန်နှက်ဆက်ပါတယ်။အပနီပြောပြတဲ့ပြောင်းရဲ့ဘဟုတုတရီကကျွန်တော်အတွက်ကတော့များစွာတန်ဖိုးရှိလာတယ်။ကျွန်တော်ရှုံပါတယ်။ကျွန်တော်ရှုံကြည့်မိရတဲ့အလျောက်ဒင်းတို့ကိုဖောက်တယ်ချပြရမယ်။ကျွန်တော်ဘက်ကလေးတီဟနိုင်နဲ
ပြောင်းဆိုင်ကျွဲအဲ့ရရပုံတံချင်းရခက်စင်စင်ပြမျိုးစင်းလေးနေစတယ်ပုံမရိုက်လို့ရှရနော်ပြောင်းနေရတော့ကိုရရအလုံးတရားထွားကြနေလက်ကောက်ကလည်းတုတ်ခိုင်နေအမေရလည်းလာတယ်အမေရရှေးပြီးအမေပြမှာနွားရီလို့အမွေးအဆူဆူလေးရှိတယ်မတ်ချင်ရှင်တွေကိုမောင်းဖို့အတွက်တပါဝါရလက်ဆောင်ပေါ်ပြအမွေးရပြောင်းလက်ပြီးတော့စူထိုင်းနိုင်ရှိတယ်ဟုတ်ပါဟုတ်ပါ ပြောင်းနေရလေတောင်ပေါ်မှာပဲစက်စားတယ်အစ်စင်တံမြင်မြင်ပဲနေတက်လို့ပါဗျို့နှွေးခါကြတော့ဂျိုင်ဝမ်းနေမြက်ဝမ်းလိုမျိုးနှိမ့်နဲ့နေရာတွေကိုဆင်းပြီးတော့မှမျက်နှာတွေစတတ်တယ်ပြောင်းနေရထူးခြားချက်ကပခုံးကနေကြောရုပ်အတိုင်းကြွက်တာအမြောင်းကြီးတွေရှိတယ်ကြွက်တာအမြောင်းကြီးတွေကအမင်းစီကိုတိုက်ရိုက်မသွားဘဲနဲ့ခါအောင်မရောက်ခင်ဝမ်းပိုက်အောက်ဘက်ကိုနှိမ့်စင်သွားတာဗျဥစရိယပါစာပုံတံတန်
ပြောင်းနေရကြတော့အညိုရောင်ကနေအညိုရင်ရောင်အထိရှိတတ်တယ်။နေုံမြင်ရင်ငါချော့ကလစားကြလိုက်တာဟဲ့။ပြောင်းရကြတော့အမွေးမရှိတော့ခရမ်းတိပိန်ဓာတ်တုံချင်းပေါ်လေ။အော်ဆရာဆရာ။ဟေးအမွေးမရှိတဲ့ပြောင်းကြီးမချမ်းဘူးလား။ပြောင်းလေးတွေနဲ့ပြောင်းမရရအမွေးတိတ်ထူရပါဗျာ။ကောက်ွယ်ဖို့ရှင်။အနှွေးရမရှိတော့လူရောပေါ့ဟဟ။ပြောင်းနေရကွာအနဲ့ရောင်ပြောင်းလန့်ပြီးတော့အနဲ့အရန်ပြင်ပြီးကြည
ကြားရစနေနဲ့တွေ့တဲ့အခါမှာတော့စုပေါင်းကောက်ွက်တတ်တယ်။လူတွေနဲ့တွေ့ရဆိုရင်တော့ထွက်ပြေးတတ်တယ်။စင်နေကြားရထက်တောင်မှကြောက်စရာကောင်းတယ်၊သတ္တဝါတွေလက်မှာပဲ။အနက်ခံကောင်းတယ်ပြီးတော့နားလည်းပါတယ်မျက်စိလည်းလင့်တယ်။ပြောင်နေဖမ်းပြီးတော့အမဲလိုက်ခွေးတွေနဲ့ခိုင်းစားလို့ရှိရင်တိတ်ကောင်းပါပဲ။ပြောင်နေရဲ့အော်တန်ကသေးတယ်အရွေးနဲ့တော့မလိုက်ဘူး။နောင်မောက်တန်ကြတော့ပြင်းတယ်။မိတ်လိုက်တဲ့အချိန်ကြတော့တီးတတ်မရှိဘူးနော်။ခမားလို့လူတွေလို့ပေါ့ဗျာစိတ်ကန့်လို့မနေပါဘူးတတိလွယ်တဲ့အချိန်က6လရှင်တို့လူတွေလို့ပဲလေ6လလွယ်10လဖွာမွေးရလဲတကောင်းပဲမွေးတတယ်ခင်မရပေါ့ရှင်ကုံစင်းနှုံးနဲ့ချိန်ရရလေတခါတလေကျတော့နှစ်ကောင်မွေးတတ်ပါလေအမှားဘူးလဲရှင်မွေးရပါပြောင်မရဲကုံစင်းနှုံးကတတ်ပါလေဆိုဦးကောင်းနဲ့ကိုရှီယာကိုဘေပတ်ဝန်းကျင်ကနေ10ဘေပတ်ဝန်းကျင်ရှိအမိရှီယာတော့3ဘေလောက်ရှိအရက်ကမြေပြင်ကနေပခုံးထိခုနှစ်ပေလောက်ရှိတယ်။ဟာငါတရှိတယ်ဟာ။ပြောင်ကျွားအရှိနှစ်ပေနှစ်ပေကနေနှစ်လက်မှအဲ့လောက်ထိရှိတယ်။အသက်ကြီးလာတဲ့ခါကျတော့ပြောင်ကျွားတွေကပွန်းပယ်ဖန်များတော့တိုးသွားတတ်တယ်ကွာ။နှမျောလိုက်တာ။ပြောင်မတွေနဲ့ပြောင်ထင်းငယ်တွေမပြည့်ရဘူးလို့တတော်ဥပဒေကထုတ်ထားတယ်။ထိရဲ့ထိကြည့်။ကြားလာဆက်တော့ဒါရေးကြည့်ရနော်။ကျွန်ုပ်သိပါရဲဗျ။အခုဟာကျွန်ုပ်တို့သွားပြမှာနောက်ကူကြီးပြတင်းခွက်ပြောင်းရင်တန်းငတ်ကာကွယ်ဥပဒေရပြောင်းနေလိုင်စင်မယူဘဲနဲ့တက်နေရပဲဖြစ်ဖြစ်ပြက်ခွက်မရှိဘူးလိုင်စင်ရရင်လည်းလိုင်စင်တစ်စောင်ပြောင်းနှကောင်ထပ်ပို့ပြီးမပြည့်ရဘူးဗျဟုတ်ပါဗျတရားဥပဒေရစွန်ရင်ပေါ့လေအရင်တော့ကတော့ကျုပ်တို့မြန်မာနိုင်ငံမှာပြောင်းကောင်းရေးအလွန်တရာပေါ်တာလေ1962ခုနှစ်စည်ရင်းနေအရာဆိုရင်မြန်မာနိုင်ငံတဝန်းလုံးမှာပြောင်းကောင်းရေးက9300ကျောင်းလောက်ရှိရဲလို့ခန့်မှန်းထားတယ်။ရွှေစရာကတော့တက်တော်ကျိုးဝိုင်းနေထဲမှာနေတယ်။အခုလို1995ခုနှစ်ဆိုတော့ပြောင်ကောင်ရရဘလောက်ပဲရှိတော့မလဲမသိဘူးနော်။ဟုတ်ပါဟုတ်ပါ။ခိုးပြတဲ့မုံဆိုးတွေကလည်းရှိသေးတာကို။ကိုကလည်းလက်ရင်လက်တလို့ပြစ်ပြီးတော့များဟမ်။ဒါနဲ့လေပြောင်တကောင်ဆိုရင်အလေးချိန်ကဘလောက်ထိရှိသလဲဗျအပနေ။ကျွန်တော်တို့တခါပြစ်တော့ကပြောင်းတကောင်ရဖို့လေအလေးချိန်ကချိန်ပြီးတော့မှတ်သားထားဖို့လေဗျချိန်နေဆိုပေမဲ့ဒီပြောင်းတကောင်လုံးဘလို့လို့ချိန်စရာရှိမှာတော့ချိန်ခွေအောင်အားနာတယ်ဟုတ်ပါဗျအဲ့ဒါအယိုးအရေဦးကောင်ဦးအသေးအစာအိမ်အဲ့ဒါတွေမပါဘဲနဲ့အသားကြီးပေါ်ရဲဆိုရင်ပိတ်တာ900ကျော်လောက်ရတယ်ပိတ်တဲ့ချိန်900ဆိုတော့ဘယ်နှပေါင်းလောက်ရှိမလဲဗျပေါင်းလဲဆိုရင်တော့2000လောက်ပေါ့ဟာဒါလို့ဆိုရင်တော့ဦးကလေးစားတွေပါတွေ့ကြည့်လိုက်မယ်ဆိုရင်ဘယ်နည်းမလဲဗျာအားလုံးချိန်ကြည့်မယ်ဆိုရင်တော့ပေါင်3000လောက်တော့ရှိမယ်နဲ့တူတယ်မနည်းပါလားဗျာအကောင့်ကြီးတယ်လို့အချိန်လဲစီးတာပေါ့လေတချို့တွေကြတော့ဗမာပြောင်ကအိန္ဒိယပြောင်ထက်အကောင့်ကြီးရဲ့လို့ပြောတယ်လူနဲ့ကြတော့ဗျောင်းမြန်ပါလားပြောဒီကောင်ချက်တောင်တွန်တန်ပေးပါပြီကျွန်ုပ်တို့ဟာစကားမဖြတ်နိုင်ကြသေးပါဘူးပြောင်နေရအစုဖွဲ့နေနေကြတယ်ပြောင်ထဲမှာတော့ပြောင်ထေးကြီးတွေကအသက်ရွယ်ကြီးရင်လာတာနဲ့အမျှအနေရမချောင်တော့ပါဘူး။ဘာဖြစ်လို့လဲဆိုတော့ပြောင်ထေးကြီးတွေကပြောင်မတွေနဲ့ရောနှောပြီးတော့နေခွင့်မရတော့လို့ပါပဲ။ဟိုမှာဘဲဟိုကြီးလာနေပြီ။မြင်းမြင်းချင်းရောင်ဆောင်နေမှာပဲ။ဘိုးဘွေးရပဲလွမ်းပါမယ်ဗျာ။ပြောင်ပြုံမတွေကသွေးစုံမြင့်မယ်တားကိုလာနေတဲ့အချိန်ပြောင်ထေးကြီးတွေကအယိုးအပြိုင်းပြိုင်းနဲ့ပြောင်လာမြောက်လာတဲ့အချိန်ဆိုတော့ဒုက္ခနဲ့သူဟမ်းမိနေကြပါလေ။ပြောင်ထေးကြီးတွေကပြောင်ပြုံမလေးတွေကိုအနာတီခွင့်မရတော့ပါဘူး။လူပြိုတွေကိုတက်လူလို့ခေါ်တယ်လို့ပြောင်ပြိုတွေကြတော့တက်ပြောင်အောင်လို့ခေါ်တယ်ဗျာ။ပြောင်ပြိုဖြစ်ပြီ။လူပြိုဖြစ်ပြီကွာ။တက်ပြောင်တွေကသူတို့ရဲ့အလေးမြတ်တန်ဖိုးထားတဲ့ပြောင်မတွေကိုပြောင်ကြီးတွေကလာပြီးရှစ်တောင်မခံဘူး။အလေသူတို့ကလည်းမခေပါလား။ဟမ်းမခံနိုင်ဘူး။ပြောင်ဖိုးကြီးမျက်လုံးတွေကမရိုးသားပါလား။တက်ပြောင်တွေကပြောင်အိုကြီးတွေကိုအလိုလိုအမြင်ကတ်တာကြောင့်သူတို့အုပ်အသင်းတွေကနေဝန်ခွင့်မပေးတော့ဘဲနဲ့ဝိုင်းပုတ်ပြီးတော့ခတ်ထုတ်ကြတယ်။ပြောင်အိုကြီးတွေကလည်းအင်အားဆုတ်ယုတ်လာပြီးဆိုတော့တက်ပြောင်တွေကိုခမ်းပြီးမခတ်နိုင်ကြတော့ဘူးလေ။ခတ်တော့မခတ်ရသေးဘူးပြေးပြီ။ခရမ်းတိပိန်ဓာတ်သုံးချိန်ရောက်ပြီးဆိုတော့ပြေးရတာပေါ့လေ။နောက်ဆုံးကျတော့ပြောင်အိုကြီးတွေကပြောင်အုပ်စုနဲ့တီးခြားခွဲပြီးတော့တကောင်နဲ့ထိထိကြည့်နေတော့တာ။ပုံပြောင်တကောင်နဲ့ပုံမြင့်ပြောင်တို့ဇွေဝင်းပြောင်တို့
你问表奴乱来的。表吉瑞亚，这高内皮多嘞，苏妹妹，表妈有担忧心就，这面面的担嘞。这你妈吃亏啥呢？我们那么干啊你，你你咋啥嘞？阿拉也没这样嘛，他哪下高内下对，好吧表，好吧。阿拉讲嘞，表得对人说，谁让你姐妹那边嘞，帮我进来，你拿啥嘞表？没好不说，哈，表可是嘛对呗。阿妈阿罗，表叔人有啊，最爱这么呗。走着活动就你的嘴是吧？不让人玩了，表扬你不来，表了嘴了。走着吧，三嘴人看你是了，先扒了不？不要，三嘴人们不要是了，过来楼上我那边，嘴硬的呀，得多了不？嘴是没完了，好吧好吧，找到你的嘛，你那样的表你咋了？来来来来，多了楼上不要，下回三等玩的嘞，都是顾客那里呀，硬嘴这不会急的呀。还个，找他，流浪猫没有打呢，找他是吧？还说啥观察队里边？好吧，别，好吧，好吧，找人嘛咋着？嘿，跟潮水，俺不说服他了，身边人还记吧？你跟啥他着？白鸡啊，不会跑。这个呢，地产快船的家伙里边，我记着呀，找他一眼睛，他进来了，看那公安来，咱们看里里几串老板肉嘞，多少人呀着？表表妈来瑞过七十多年，这表你一脸马索人，问表妈真是假的？嘿，我表，哦，哥哥表路口吧？这表你啊，地段的卡罗，歪我磕头不要，拿钱真呀要让人来水，擦瓜擦瓜，表母就擦瓜，得这样一说也，就这样为的那得钱一瓜，这样拍面罗，啊开么子的罗，不接来谁的面了罗，明个要别磕头嘞。老老年人有十多年呗，哎，老这高奶奶奶奶表姐瑞呀，阿达吉拉拉奶奶，我就偏那看了，这可能这可听了没得几哦，不够多啦。阿让我走着么说瑞呀，脑壳来了，表叔当说咋的？脑壳一包边，表我姐她妈妈的脑，脑壳肌肉靠那边，阿罗，脑壳肌肉，生来生来那没办啦，表你说啦。娃儿嫩嫩的，有啥里啥他学？我用被阿妈对我挨着嘞。对他阿妈咋着？表你呀，表嫂我说的，嫂我那刚懂啊，你也是嘞。表也过人哦，这么累的包嘞。表嫂我爹这刚说表你呀，嫂偶一包表。表你也能说，那靠你妈学的不么的哟？表嫂我爹呀，超级不要啥子嘞。大家么，表嫂我爹呀，表姐弟兄多么，也没这么说人家嘞。这没生过，我别妈要嘞。这没追人来过，没改吧呢？表你又别看不拉人，没所谓追人所以，我也不要的地别落了呗。都是我当我长来的呢，表你也差别别落了，哈。啊，少你呀，啊，才别别包，没说表你多别别。都是我明个下搞的我的呗，表你身上追人所以，来往别差别，再搞么没无所谓呢。你要得病宝妈，别得病当帮病了。啊，包养的说耶，哥哥得干的不赚病了，不说撇撇，可白撇撇的打其他了表。表你说啦，平时有谁呢撇撇病了上得这边？哈，哪来的？咱俺没啥病撇病。哦，其实我病得不上没病，就干来哩。这白天要等那钱不？啊，钱拿没啥了吧不？表俺得病我上不了，啊，不俺表咋了？对吧？有那表，对噻。表妈人呢？没记录生人的伢的咋的呀？搞那上来着，表没咋拉开嘛呗？表你也不老提，啊，对伢是得来做的喏，那边那边全部他妈上来的的，变成养上嘛。莫说话，表没是让我听别伢的生来的看咋着？没一扎实钢筋忙拉的路，别别出来。哈，这就这边不话嘞，表没咋不？都说上你伢个嘞？某说话面皮大，说了什么老肉说的？对你来说耶，脑子没有三表没？表你啊，这边吃烟拉皮，经济损了啦。哈，表也经济那里啊，这边把我拉着多啦。那说明来点某说的白马股，这么样了？哈，这家白没查来了不？我有说明的某说的呀，搞的嘛，某些机会比较表价了啦呗。别看那么嘞，我有。
Bing wait a poor soldier's ratis yame, he he. She yarab ya. Tausia lake on a piano while love you. Emmetaman yam yarra the resame. Tell mosso sounded tema, papura, bianbio, piobiani abia. Ari piano, but out at Duriaro, Africa luyani. Dura imitant the tishira. Nyon loa dombio, piano you let through tatari. Dora my lepa bureau, piano yam a simple new shari. Ha, di mama sen bong dui bi, hou ba, nan ba bi, hei gong ma ni bi, ra nga pa ta ra gua, ha. Biao ma sen bong dui ya ni, Afrika, lu jai ni ya, duro ye saong da shi ni ma sen bong bo gu tu sa la di. Bria nao do, miao te yi ni chou ta ri, lan go di yu po ma sen lai ba yi. Bria ma, a lan tu ta ri da bo. A nao ma lan ma ga ma shi ri, chong tu ku po ma din ta lai za ri. Lu na ya bi yo, ပြောင်းနေရမျက်ခင်းရှည်ကြည့်တရားနေထွက်လာတယ်သူတို့မစင်ဘဝနေဒါရှင်နဲ့အလံကိုတွေ့ရတော့တာအရန်ထွက်တယ်ငါမစင်ကိုရရဆဆပြောင်းတီးကြရတော့အရှိကိုတိုးတက်လာတယ်ပြောင်းမရရတော့အနောက်ကိုပြန်ပြီးဆုတ်ကြတယ်ပြောင်းတီးကြရတော့သူ့ရဲ့ဦးခေါင်းကိုနှိပ်ပြီးနှာခေါင်းကလေးတွေတရှောင်းရှောင်းနဲ့ဒေါသအရန်ထွက်တယ်ဒါကိုပြေးပြီးဆောင်တယ်ဒါတခြားလံကုတ်တီတခြားလွန်းထွက်သွားပါတော့တယ်အဲဒီခါမှာတော့ ဆောင်နေထဲမှာပေါင်းအောင်နေကြလူရိုင်းနေရအစိတ်လူထားရမြားရောပြတ်သွန်းလိုက်တယ်အလွန်ပြင်းထန်သောပြောင်းထည်ကြီးရလဲကြသေးဆုံးပါတယ်တခြားပြောင်းနေရလဲထွက်ပြေးကြတယ်အဲ့ဒီလိုအာဖရိကကဝန်တာရိုဘိုလူရိုင်းနေရပြောင်းပြတ်တဲ့နေပြစရတွတ်တို့ပြောင်းပြတ်သွားတဲ့ခါကျတော့ကျွန်တော်ပြောသလိုတတိထားပြီးတော့ရှင်ဆိုင်ကြပေါ့ဗျာဟုတ်ကဲ့ပါအလွန်တရားမှာဗဟုသူတာရပါတယ်ဗျာပြောင်းနေရတော့လွန်စွာမှာကြောက
问给家里。怎么搞了学校中队要入美那估计了可以等会表姐过到面要美。不如这些所谓的高门来所谓的对于你应该表来吗啊为个人吗谁来唱片这样跟你有买票票对要买。表买你的刚跟编辑嘛那看评论你妈拉的手嘛张水晶张起嘛肉美国之屋内刷叔叔给你。底下奶奶应该肉刷别妈票牌。哎你说妹妹真是个这类的老妈妹。啊妹耶大不了老妹。阿婆你要个弄死的。死的。老爷的嘛送家老婆表。底下奶奶也没要肉真的够阿哥的心做做啥的。我家给钱准嘛肉阿姨的妹妹要烧老人的。哥哥要你也留家了不被你脱了。没事别说那主人。第二年啊只能来没事别。娘呀啥我都不意思啦第二下一波是别。可那老你不要变脱了。娘个啥我都没你奶奶里面过了只能生活上的。哎呀不要得说只能硬没表不。照顾老人的只能差不了脱了来的。哦第二年来没得吧啦。哎呀路我下注意他那里。怎么办老道吗可以脱家门来。特别看老师为了谁看来送人老兵的主人。别人我并没要给妈多人妈并不要没脱家门说三十三一看来为了特别上手段家门。特别呢怎么地下奶奶小弟爷爷是个人表你家人。而且妈说谁来唱片说的也希望一路母也杀得先送妈的。老文啊说俺老不够说你妈的。忙地下奶奶没有了真的管理你人的面吃饱了可给满的庙来真的批准备在哪里这样啊啊不都是你的宝贝这奶奶所以真的给我宣表完了底下奶奶都变差了真的给我叔叔塞塞几人学者差不了真的给我找了真的找张老板了哈不必得了不必了找你啊来忙底下哪里困了把下对人真的话真的这天要你了咯下这个拉比阿姑你找哪吧这边没包括你个给啥所谓呢下这立刻没没听咯你娘不要变了给了吧你不了了先不要什么哦好给吧阿啥子也没所谓呢跟你不话个表我嘛接受嘛哪什么下对嘿这个地下来送俺做没把老娘咯拉比皮啊
ऐसे पाने लो बा अमले है पाने या दे दला बेने पाम ना ले दिया नंगारो अपातिया ऐसे लेने लाई लाबारे कोई ने चांदा अश्वेका ले ते पियो मकुआ लाबो लंदो लंदारिया तुरो को नाप जाऊं जाए ऐ रो तुरो में नारिया शंग में नी बारे सियारो ने कब याई सोंग का लाजा रे अमे ये कोई जो लाबी पियो तजी उश्वे दिये तमी गाले अरे अटाई मावे तुरो लारे सोए ने कौं कौं ओरे अभी गारा सुनो भी लो महिया दे वाला तजी तमी ले मस्त पियारो पहुंची चांदा कोतिया ने गो जी भी हाया रखा अमो हे पहुंची चांदा ले ने याँ ठोवा बिसी ले तो ठोमे ला डाले डाने भूत प्यादा वामा बावा भू चांदा टोले टूटू बावे हे पहुंची चांदा ले नाम निंगा ऐ लो खोले सोई ने उंगास काम जोरो हे बखो बने रो मन्ने बाने हे आ खेलो सारा बा शो मौसा हो मस्त भैया तू माँ पाला रे मंगो चुए भियो तू रो नहीं चाहे शुलाई जाए डने चांग मारो मस्त भैया लट्ठे मारो कटों साओ को तीरा माँ अटेन लो रे हे जे मैं लो अरे चाहे मारो तीरा नहीं जाओ ला भियो तीरा लट्ठे आ लो यू द्वारे मस्त भैया ठंगाने साओ को बिना लू बिला पाए तीरा करो तू ये को नुआ चांग दा तन लोगों द्वार डाले तीहा नहीं पहुंची चांग दा कामिया आज मौसा या ससा ट्रे में तन लोग ने को अरे निरो चांग से मिस वाने तन लोग ने उपे तीहा नहीं वान डाई जाए हाँ छा को में है डरो डरो हे कलेरी डोजा सा अलो मामा बोसो है ना तीहा नहीं तत्ता मामा हो पु अकुरा मा मैंना जी आप हो यां सब जाने कटे कलेरी में मस्त भैया रो पहुंची चांग दा को चाय ला बी तीहा नहीं वो चीलों वो जुए बारे अरे याने सालों तुरो तयो से ट्वे टाला के जाए साओ लेटे आउनो मस्त भैया म्यो चांग डटे तीहा नहीं आरो चांग समझते डो बांगो मस्त भैया म्यो चांग ओ प्यान द्वारा तीहा नहीं अट्रे लसाओ ने पाला डटे लेगों प्यांगा तीहा नहीं नोटे ले उशाओ ला डटे हे तीहा नहीं अच्छे याद दे प्यांगले लारा ने अम्या अल्लाह पने ले पुलन लागे बारे मस्त भैया छो मोहला पाबियो शुआ ये कौन चाव का इम्से लारे शकुस होए ना तिहा नहीं नो ये ले तेरे उले मिशाओ नहीं नो वो अच्छा पाव का नहीं लारे अजुआ ले सकाब जो लारे अटू तुझे फिर भैया तिहा नहीं ने पाऊं ते सस नाम ने तब तमी अब पाऊं ते तो ठीक था वा तमी ओपिनिया अच्छा टेंशन रहने पाऊं नहीं आलो तेरे बेटा ना जाला पेपर यारो वे को मांग मालो ने तो तू ये पागे कोई आमास हुए ना मस्त पेपर तिहा नहीं ने सोनी तिहा नहीं नियाल लावे ला सामने आ जावे ला जादे वावो शव जा पिता भी ओ चचा या शिनी रे तिहा नहीं आ पहुंची चंदा ली बाल उपयो रे सोए ना बदु माशों माम हो बु पाजी नियाल मिस वे ओ मची बावो मती बाबू हो गए रो वालो ने एंजी माँ अपा बे नठी ने तले सूर मे गो म्या मे ओ मला लो ओ ए रोवा गे ते आगो है ना भी ओ ए रोवा कले सूर ना डाबा अखो अखो ला मती बू मती बू मस बे ये चीनू रे शी तले रे कारो टोरा टू खुलो गो लुम जान दो बाई जबे मैं गंगे रोवा तयो सिंह अच्छी खन लो तुरो छला के जाए चमीरो ले अशु मु तबे मैं चिचिया ना कोई मारो प्यादे नारे शीत बाहे नया ता अरे प्यादे नारे प्य पोला में सुरा अति बे जीबे का लुप्या टेनो हो प्यांजी ताऊ जने ये पको बदु ममलायो कुकुने सुन साबिरो ले लागे यारा तबे मैं मचाके मारो प्यादे नारे साँचे लाबारो ले चेंटुरे निया ता मामो नसी ले पियो शाव लारे मैं बाई ने पपेन तो बाई हे सबे ने तिहा नाई मैं बाई करो शाव याँ चचा ने जी बारो रे हे तो कावे अरे हम आप बसे ने सोई डालो जा मामो बुर तो कावे तो प्रेतम या शे अकु प्रेतम या को टेंसा बी के रा करो साइंस या स्वे में टनु पियो ये मैं या जा टू बी चन्नो ने नौकु ची सुरे शो प्या कटो ये अपाइन टिप्य पारी जबारो छनिया ने प्रेत म्या ट्र सलन कौम्या हो सलन भी टिंसा भी तो मप्य पारे शे अभी ना जिन जारे प्रेत म्या जेसु टमाये नो